ရန်ကုန်မြို့ရဲ့နေ့စဉ်အမိုက်ထွက်ရှိမှုနှုန်းမြင့်တက်လာရခြင်းဟာရန်ကုန်မြို့မှာနေထိုင်သူလူဦးရေထိုးထွက်လာမှုနဲ့စည်းကမ်းတကျအမိုက်ဆုပ်ပြစ်မှုတွေရော့ကျလာတာကြောင့်ဖြစ်တယ်လို့ပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းဌာနကလက်ထောက်ဌာနမှဦးစော်ဝင်နိုင်ကပြောပါတယ်။ကျွန်တော်တို့ရန်ကုန်မြို့အနေနဲ့နေ့စဉ်ထွက်ရှိတဲ့အမိုက်အနေနဲ့ကတော့ရခင်ကားတဲ့ပုံမှန်များပြားလည်းရှိပါတယ်။နေ့စဉ်ဆိုရင်ကျွန်တော်တို့တန်ချိန်ပေါင်း 2,000 ကျော်လောက်ကျွန်တော်တို့သိမ်းဆည်းဆောင်ရွက်ပေးရလည်းရှိပါတယ်။ကျွန်တော်တို့ရန်ကုန်မြို့တော်မှာနေထိုင်တဲ့ပြည်သူတွေများလာတဲ့ဒီနေ့အမြအမိုက်ထွက်ရှိမှုကလည်းတနည်းချာများပြားလာလည်းရှိပါတယ်။အဲ့လိုများပြားလာတဲ့အတွက်ကျွန်တော်တို့ပြည်သူတွေစီကန်းစင်ကြဆွန့်ပစ်စစ်ဖို့နဲ့အမိုက်ရှော့ချဖို့ဒါအမိုက်ကိုဆွန့်ပစ်တာရှော့ချဖို့လည်းကျွန်တော်တို့စီယုံဆောင်ရွက်လည်းရှိပါတယ်။အဲ့ဒီလိုအမိုက်ထွက်ရှိမှုနှုန်းမြင့်တက်လာမှုကိုထိန်းသိမ်းတဲ့အနေနဲ့ထောက်ကောက်စနစ်တွေ၊အွန်ကောစနစ်တွေကိုတုံးပြီးတော့ရက်ကွက်မြို့နယ်တွေမှာအမိုက်နဲ့ပတ်သက်ပြီးပညာပေးမှုတွေပြုလုပ်ဆောင်ရွက်လည်းရှိတယ်လို့လည်းပြောပါတယ်။ကျွန်တော်ကတော့အခုအဲ့ထောက်ကောက်စနစ်ကိုကျွန်တော်ကြားလည်းမကြားသေးပါဘူးခင်ဗျာ။မကြားသေးတော့ကျွန်တော်ကအခုဘယ်လိုလဲဆိုတော့ကျွန်တော်ကအခုပထမရက်ကွက်အုပ်ချုပ်မှုတွေကျွန်တော်ညှိနှိုင်းနေတယ်၊စေရေးမှုရက်ကွက်ကျွန်တော်ညှိနှိုင်းနေတယ်။ညှိနှိုင်းပြီးတော့မှကျွန်တော်ကဟိုအိမ်အကုန်လုံးလမ်းမှာရှိရဲဟိုလမ်းတိုင်းမှာရှိရဲအိမ်အကုန်လုံးလိုက်ဝေရပါဘောနော်။လက်ကန်းစားဆောင်တွေဟိုဆိုလိုတဲ့သဘောတရားကကျွန်တော်တို့ဘယ်အချိန်မှာဟိုအထုပ်ချပေးထားပါကျွန်တော်ကကြတော့ဘယ်ချိန်မှလာပြီးတော့တိတ်မိပါမယ်အဲ့လိုမျိုးကျွန်တော်ကဟိုသွားနေပါတယ်ခင်ဗျာသွားနေရောတဖြည်းဖြည်းတော့အောင်မြင်လာပါတယ်ခင်ဗျာပထမဆုံးစတဲ့အချိန်မှာတော့ဟိုလက်တက်ဝက်စားတော့အဲနောက်ပိုင်းတော့တဖြည်းဖြည်းတော့ဟိုလက်တက်စည်းစည်းဝက်တော့ဟိုတိုးတက်လာပါခင်ဗျာပြည်သူတွေဘက်ကလည်းသူတို့ကတော့မအားလာလည်းရှိကောင်းရှိမယ်ဟိုမပြစ်လိုက်ရတဲ့အချိန်ကြောက်လေသူတို့ညှိဆိုင်ရအမှိုက်ပုံးတွေမှာသွားသွားပြီးတော့ပြစ်ပေးပါခင်ဗျာနောက်ဆုံးဒီထုတ်ကောက်စနစ်အောင်မြင်သွားရင်တော့ကျွန်တော်တို့လမ်းထိပ်တွေပါတယ်မှာရှိရဲအမှိုက်ပုံးတွေပါတယ်ကအကုန်လုံးကျွန်တော်ဖယ်လို့ရပါပါပြီခင်ဗျာအဲ့တော့ပြည်သူတွေဘက်ကလည်းဘယ်လိုလဲဆိုတော့ကျွန်တော်တို့ဟိုပူပေါင်းပါဝင်စေချင်တာပေါ့နော်အဲ့ဒါမှသာလေကျွန်တော်ဒီလုပ်ငန်းအောင်မြင်ပါခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ကဲ့အရင်နှစ်တွေကရန်ကုန်မြို့ရဲ့နေ့စဉ်အမိုက်ထွက်ရှိမှုနှုန်းကိုကြည့်မယ်ဆိုရင်တနည်းလင်းတန်ချိန်ပေါင်း 1,500 ကျော်ရှိရကနေအခုလက်ရှိမှာဆိုရင်နေ့စဉ်တန်ချိန်ပေါင်း 2,000 ကျော်အထိမြင့်တက်လာတာပဲဖြစ်ပါတယ်ခင်ဗျ